70 returned with joy, saying, Lord, even the demons are subjected to us under your name. No, คุณน่ะเซ่เนี่ยคุณน่ะเจ๊กวะเนาะคุณน่ะเซ่ลูกคุณน่ะเซ่เปลี่ยนลาแล้วตะเป้တော့ဝမ်းမြောက်တော့စိတ်နဲ့ပြန်လာယူ။တခင်ကိုယ်တော်ဤနာမအဖြင့်ကျွန်တော်တို့ဒီနတ်ဆိုးကိုပင်နိုင်ပါသည်ဟုရှောက်ကြ၏။ကဲပထမဦးဆုံးတို့ရပေါ်ကပါလေ။ပျော်ပျော်ရှင်ရှင်ပြန်လာတယ်။ဝမ်းမြောက်ဝမ်းသာစွာကျွန်တော်တို့အေးဝံဂေလိထွက်လို့ရှင်ငိုကြွေးပြီးပြန်လာမယ်လို့ရှိလား။မဖြစ်နိုင်ဘူး။နော်။
You will be rejoicing. ဒီကနေ့ဘုရားခင်နှုတ်ပတ်တော်ပြောတယ်လူတယောက်ကယေရှုခရစ်ကိုယုံကြည်ပြောင်းလဲလာလို့ရှင်ကောင်းကင်မှာရှိတော့ The host heavenly host ကောင်းကင်တမန်တွေကအစဝမ်းမြောက်ဝမ်းသာစွာဖြစ်တယ်တဲ့အမိ They are rejoicing, rejoicing. Come out, John Bula Mati. ကိုယ်ကိုယ်တိုင်ကြုံရတဲ့ဝမ်းမြောက်ခြင်းကယ်တင်ခြင်းရတဲ့အခါနောက်တစ်ဖက်မှာကြည့်ရှင်တခြားတရားရောက်တဲ့သူကကယ်တင်ခြင်းရတယ်ဆိုရင်ခင်ဗျားမပြောဘူးလားဥမာခင်ဗျားတိတ်ချတဲ့လူဖြစ်တယ်ခင်ဗျားတိတ်ခဲလို့တဲ့လူဖြစ်စေအဲ့ဒီလူကကယ်တင်ခြင်းယေရှုကိုယုံသွားတယ်ဆိုခင်ဗျားစိတ်ထဲမှာချမ်းသာဘူးလားစိတ်ချမ်းသာတယ် What's your joy for? If you want to be joyful, if you want to rejoice, if you want to be happy, go and preach the gospel. ပြောချင်တယ်ဆိုရင်အင်္ဂလိပ်တရားတော့ပြောအောင်နော်ရီဂျွိုင်းစင်အဲကျွန်တော်ဘာမှမသိထားမိတယ်ဘယ်တရားမှငိုကြွေးမိတာဆိုပြန်လာမမိတာမဟင်မပြောရင်ရေရှုကပြောနေနှုတ်ကိုတဲ့တိုးခွေးကြီးကြားထဲမှာလွတ်လိုက်ရဲ့အမေဆိုမြေခွေးကြီးကြားထဲမှာလွတ်လိုက်တိုးခဲ့တော့တဲ့ဆိုတော့မြေခွေးကြီးကြားမှာလွတ်တဲ့တိုးဆိုတော့တော်တော်လေးကိုကြောက်ရတော့အမေကြောက်ကြောက်လန့်လန့်နဲ့ကျွန်တော်အင်္ဂလိပ်သွားတ
心，就说因为你锻炼了都开药了，不要了，也就变了，不要了，不要。我还没有完大事，是的，哎呀，耶稣的地他吧，故讲的嘛，替他吧，因为你对呀，好比要锻炼肚带的大嘛，我没有钱呢，送大了，你喏，都不要读了，都不要读了，都不要读 ，Amen， 宝贝啊，都不要读。
no da chang ewon ka le tia ko haw bo ma soe ne haw ba pyo ba ke so lo a ma ba set pyo le so pyan la ai khan ma de tru a myin ma tru a o song a ya ko tru pyo de tru lat twi chong ne a ya ma ka tin chin pe de so lo tru ti khe de da mae a kaung song a o sia tu ba pyo le so shin na su ro ga de khrit daw ye na ma nai ta ma ta kha de pya pya wu bi tru na thong de ha tru ko na thong de Okay, Nasua Kamiao Natan is at Jong Kune Kubeshile. The Kubeshile, Vale? Pia Lur, Chopo, Yeshu Namane, Hobart, Yeshu Namane, no Yeshu Namane, Jolly, Nasu Natan, and Mobuno. Oh, Malay, Kamiama Sane, the man of Wutu name of Jolly. My Yeshu Nama told me to all right, Sana up on Manaka, Yang Kai, the Dro, Dokai, Yang Bay, Hala, Top Bila Had. Ha, Yeshu Nama Babidwai. Yeshu Nama hope on it, Sadanga Chow, Dudole, and Yeshu Nama kind to it, not to the Taule. The Dita, no? Come here, Yeshu Nama and Shamalune, come here at the Ta, you know, Chi, Yeshu Nama, come here to Shi Mashi, Mashi Benet Amalune, no? So Yeshu Nama nice or Dura Papile, Nasu Nito, Aumina Dru Natan, Babu, Payakin Silu Tomure, Aluroma, she needed, Eddie. Even get lonely a chima. Come here, Sadamana, Nilo Yade Suraga, Crypto Nama, commanded to Shinide. And I told you, Masoi Nasu, Surago, Machone, Suraga, Eddie Chimabe. Damit a Janet, come here, Jauba, Bole. Come here, Eddie Chima, Pierre, Machimacham, Yumatina, Nine, Tatamana, so Jau, Jau, Jauba, Dade. No, Tanok, Chua, Babile, Pierre, Chita, UTV, Shinia Chima, Nasua, Ladi, and now should be a sheet. Hala. Saramanaga, a mumuro, a mumu a chin in a she. Dodole, Edima, Opoia, Puraga, Panrazu, Pioraga, Lucunese, Puraga. I don't need to do the piano. Nasugo Jobby, through Nasutru Jobby, Piacin, Piopia, Yeshuba, Piola, Emma, all says, and I'm number teacher of Piopiachin, number te, Yeshuga, Papiole, so Nanga, Sashit, no, Papiole, so I saw Satan fall like a lightning from heaven. ပြောပြတာကလူခုနှစ်ဆယ်ပြောတာကအလုံးတညီတူတူပြောနော်ယေရှုကဘာပြောလဲဆက်ဖတ်ရအောင်အငယ်တင်းတို့ဒီမွေခိမိကောက်တို့ကိုနိုင်ရတော့ခွင့်နဲ့ရန်သူကိုနိုင်ရတော့ခွင့်တကူငါပေး၏တင်းတို့အဘယ်ပေးမြမငင်းဆဲရအဲကတိတော့ယူပါလုံရှိတယ်ကတိတော့လာတယ်နောက်ဆက်ပြောမယ်ဆက်ဖတ်ရအောင်အင်္ဂလိပ်ဥပမာတော့ကြာတော်တော်လဲနတ်ဆိုးကိုနိုင်တော့ကြောင့်တာဝမ်းမြောက်ခြင်းမရှိကြနေဟာတမျိုးကြီးပါလားခ
ဒီနေ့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 ဒ
ဒီကောင်ဆိုတော့အဲ့ဒီယူပါရောဘယ်ချိန်မှသူပြောလဲလူ90ပြန်လာတဲ့ချိန်မှာပြောရယ်ယေရှုအဲ့ဒီချိန်မှာကားနိုင်တက်ပြီလားကားနိုင်ရောက်ပြီလားမရောက်သေးဘူးမရောက်သေးဘူးကြည့်ကြိုတင်ပြောတာအဲ့ဒါယူပါပြောတာဆိုတော့အဲ့ဒါပြောခါမှာဂတိတော်လာတာကနင်တို့ကိုနိုင်ရမယ့်အစားအခက်ခဲတွေရှိတဲ့အရာစာရမဏတ်တွေကိုနိုင်မယ့်ခင်ဗျာသူကိုနိုင်မယ့်ပြီးတော့
มวยซูนี่ไปอเมียวๆတော့ဒုက္ခဆင်းရဲတွေကိုနိုင်မယ်ဆိုတဲ့အရာပေါ်ပြပြီးဂတိပေးတဲ့ကတင်းတို့ပေးပြီးပြီအဲ့ဒီအရာတွေပေးပြီးပြီအဲ့ဒီအရာဘယ်အောင်မြင်ခြင်းလဲဆိုရင်ခရစ်တော်ရဲ့အောင်မြင်ခြင်းကိုကျွန်တော်တို့ပေးပြီးသားဖြစ်တယ်ဆိုတာတွေ့ရတယ်ဟောအဲ့ဒါပြောရှင်လူရဟောနင်တို့အဲ့ဒီခရစ်တော်အောင်မြင်ခြင်းဆိုတာဘာကြီးလဲ အောက်မှာကျွန်တော်တို့လိုက်ရှောက်လိုက်ရှောက်လှောက်ဆောင်ခြင်းအောင်မြင်ခြင်းရတယ်ဟုတ်ကဲ့သူရဲ့အောင်မြင်ခြင်းအေးဝံဂေလိလို့ခေါ်တဲ့ဒီ You proclaim the gospel. You proclaim the truth. You proclaim the victory of Jesus Christ. Yeshu Christ the Amen. Chingo jui jiao ne chi ma. Eri gadi do kmiya ma shi. So ne ne no no mo eu li dia ho po su ra ne ne no no chi ye chi mo. Ji ji ma ma kuan a chi kha ji su jiao tu ye. Da jiao ne piao xin jiao na su nai na li ni a ba lu piao ni de le. Na su nai na li ni a ba lu lao piao ni a de le. Jiao chen di de piao xia gao na shi de. ပါလေကြည့်အောင်တင်းတို့ရဲ့နာမည်များကြီးကောင်းကျင်စင်းတဲ့ဝင်းဒီကိုဝမ်းမြောက်ခြင်းရှိကြလို့မိန့်တော်မူ၏ကဲကျွန်တော်တို့ရဲ့ကယ်တင်ခြင်းဆိုအရင်ဆုံးတွေ့ပြီးမှအောဘွယ်ရာဝမ်းမြောက်ကြပါ You've been saved through grace အဲ့ဒီယေရှုတော်ဟာပါလဲဆိုကားတိုင်းမှာအသေးခံတဲ့ယေရှုရဲ့ယေရှုတရားခင်ဗျားတို့အဲ့ယေရှုရဲ့အသေးခံခြင်းနဲ့ရှင်ပြန်ထမြောက်ခြင်းကိုယုံကြည်လက်ခံတဲ့ခင်ဗျားတို့တက်တာဟာ ထာဝရအသက်ဆိုတဲ့ကောင်းကင်မှာရှိစည်ရင်းမှာဝင်နေခင်ဗျားနာမည်ဝင်တာအဲ့ဒါအတွက်ပို့ပြီးမှပျော်ပါနတ်ဆိုးတော့ဖျားရှင်နိုင်ပြီးသားဖြစ်တယ်ဒီနေ့ဒီမှာရှင်ကြီးကိုမောင်မိုင်ခင်ဗျားတို့ထာဝရအသက်ပေးထားတာဖြစ်တယ်ဒီနေ့ဒီမှာရှင်ကြီးကိုမောင်မိုင်ခင်ဗျားတို့ထာဝရအသက်မရသေးဘူးယေရှုကမယုံကြည်သေးဘူးဆိုရင်ဆုံးရှုံးခြင်းဆိုတာတွေ့နေရတယ်ဘာလို့လဲအဲ့ဒါကျွန်တော်အပြည
ministry. Not about ခင်ဗျားတို့ကျွန်တော်တို့အင်းဝင်လေးဘလို့ဟောတယ်လူဘယ်နဲ့ပြောင်းလဲတယ်ဘလို့ဖြစ်တယ်ညာဒါတွေကပျော်စရာတလောက်မဟုတ်ပျော်ရောပျော်ပါဒါပေမဲ့အကြီးမားဆုံးပျော်စရာကဲတင်ချင်းရတယ်အကြောင်းညာဖြစ်တယ်ခင်ဗျားကျွန်တော်ကဲတင်ချင်းကဲဒီလိုပြောရရှိခင်ဗျားမကြားဘူးလားကျွန်တော်ပြောတာမဟုတ်ကြားပြီးလားတီးပြီးလားယုံပြီးလားဒါပေမဲ့ဒီနေ့ဆက်ပြဆက်ဖတ်ကြအောင်ကဲအခုလို့ပြောရခါမှာတခါကျစဉ်
ကျွန်တော်သိချင်လားခဏပြောတဲ့ချမ်းချက်တွေပြန်ကြည့်လို့ရှင်လူခုနှစ်ဆယ်ကဘယ်လိုတုံ့ပြန်လဲလက်စီ let's look at the verse 21 Jesus was happy rejoicing in the spirit In the spirit, you know, ဒီမှာတော့ယေရှုဝမ်းမြောက်တယ်ပြောဒါပေမဲ့ဒီမှာကျဝိညာဉ်၌ဝမ်းမြောက်လက်ရှိအသွင်းကြကြဖျားရှင်ကဝမ်းမြောက်တယ်ဆိုတော့တန်ရှင်တော်ဝိညာဉ်တော်ဖျားနဲ့သူရှိရဲ့ယေရှုခရစ်တော်ဟာအဲ့တန်ရှင်တော်ဝိညာဉ်တော်ဖျားနိုင်ဝမ်းမြောက်တယ်ဒီမှာကျတော့တန်ရှင်ဝိညာဉ်တော်ဖျားပြောတယ်ချို့ကြတော့လူယူဟိုစိတ်ပျော်တယ်စိတ် spirit I'm not kidding, he's so happy, he's so rejoicing, he says so happy. ဟုတ်ကြအောင်နော်သူသူစုတောင်းပြောပြတာကိုရောဒီဘုသူပြောလဲခမီးတော်ပြောနော်ပညာအလိမ္မာနဲ့ပြည့်စုံသောသူအားဤအရာများကို
wet talent. Iyamia wet talent, no? Tungedo ah, hobbyaro moody chi we. Jesu of which no chimon ba e. Toto a loto a lo shido chow. Mamba e a ba. Yeshu belap your delays or general Isaac alone him a palushin did. Belap your lesser. Camido to Jesu or chimone. Jesu chimone, Camido, no? Jesu chimonaga balekuro gade. Pena shido de. Lima panada to the shima. What hare? The McCaling edu popiade. Any pina shitane, panado to the ne, cling a nice in a bajang dila. Why? Bajang nice in dila. Shishime, to nice in a ka, tore tate, tide, hope ali sure lure go. Payakin, what hare? A ya. But two mamma, tina in a ya. Dame, cling edu da popiane so simple, like you and me, maybe we are simple people. I don't know. You tata lady who let popiade yaw to not do it. I already come at Yeshu up to a chimon by e. Toto a lo shido jump, mamba e. Piazi a lo shide, a ya. Kelu Yoshi Kamarosina, General Sinza, the Piazkin, Quetara Baile. Sinamila, I change a good chima. What did God hide from the people? From the prudence, not to get just join or to the net blue pot. And I do not know so pure piacin. Baile piacin pot. Anyone know? The detail. I tell you, cheap. To a yam yago, thing wet quet talet. Game wet quet talet, pot tally. Nene litchy of bow pot tally, no? A good again, the Senate did. Nasenigo Sapa, the Senima Sapa, Babole, Nakamido di Adupajian, Alo Engelab. Nakamido di Catino Ayadugo, Naru Adomubi, Taroka, a bed to Chitigo, Camido Mataba, a bed to Yamati, Omele, Camido Ga, a bed to Chitigo, Mudo, Taro, Nitaro, Taro Nitaro di Linsido to Mataba, a bed to Yamati who made the movie. Bao put the lay. Madim. Could you be no? Bao put the lay. Huh? Bao put the lay. Okay, Chiang. General Janchit in the Nesha Chiang. Pianki, Guru Ba Puetale, Ba Puetale. The Lauti, one ta, one sha pide, Guru Puetale, ya. No? Pina Shidi, Shani, Puete, ya. Digane, clean, ya, you pop ya, ya. No? Bali. เนเนเจียวเอ่อเปตรุอ่ะอภิเษกเปตรุเปตรุอ่ะจนเราอภิเษกไปอ่ะจ้างสาวจ้างสาเนี่ยอภิเษกชาล่ะกองซုံးเป็นเนาะจนเราคัมมันชินเนี่ยหูเปียวดีเปียวเนี่ยชอบเปียวรู้มั้ยอ่ะสรุปจ้างสาเจียวติเปตรุอวาระสาคันจีติ 阿念的聖阿念的聖把表來講拍講 No, in the sending the set doma, look at the same as Sepalushi. Piaki put her at Yago, property as a Mati Mood, property hop your dollet to Mati Jamu. They teach in it. Gong with the money, they teach in it. Bahile era put her, good machine, Bedu Biore. To get in chin, a John Yago, prophet, do sissy sit your mimian sharp for you. No, sissy sit your mimian sharp for you. So come on. Property don't shard is red ya. Baile, get your job on. Baile. Can you put tire baile? Get in chin, ya. Ah, but two summer. Moo, two Sunday. Get in chin, blue lame, blue yam, and blue payments of Badu Mamma Tibu, Badu Mamma Tibu, so I got. Piad king at Taro Betide. Piad king at Tao Tide, Tara Piao, a comido Tide, so let's go, Kuna Patemala. And I got thrown near Betide.
But look at in chin pay me sura. Prophet yele amyo myo chan si de tru ti da getting shin la me da be ti de. Tru blo ai getting shin ha blo tru ko getting shin pay me so tru ma ti. Da jaw ite ite lu myo de ba le tru myo le ne getting shin ha bdu le lo myo le ne ti la. ခါရဲကြီးကြီးမားမားနဲ့လာတဲ့တကိုးနဲ့ပြည့်တဲ့ဘုရင်တကာဘုရင်သခင်ခါနဲ့သူတို့ယန္တူကိုခြေမုံနဲ့သူ့ကိုပဲစောင့်နေတာအဲ့ဒီအချိန်မှာခရစ်တော်ကယန္တူကိုခြေမုံမဲ့အတူတူမလုပ်ပဲနဲ့ဘာဖြစ်လဲအကြံခံပြီးကားတိုင်းမှာအသေးခံသွားတဲ့ခါမှာဒီနေ့ယူဒလူမျိုးအိတရာလူမျိုးရဲ့ဘာဖြစ်လဲအဲ့ဒီယေရှုကိုညင်းပလိုက်တယ်သူတို့ရဲ့ကယ်တင်ရှင်မဟုတ်ဘူးဆိုတော့ညင်းပလိုက်တယ်ဘာကြောင့်လဲသူတို့ထင်တဲ့အရာကကြီးကြီးမားမားနဲ့တကိုးနဲ့လာမဲ့အရှင်ကယ်တင်ရှင်အမေဖျားခင်ဘလို့ကဲမယ်ဆိုတာဒီနေ့ကောင်းကင်တမန်လည်းမသိဘူးဖွက်ထားတယ်ပရောဖက်တွေလည်းမသိဘူးတိတ်တိတ်ချင်းနဲ့စစ်စစ်ရှာဖွေမင်းမြန်းကြတယ်မသိကြဘူးဒါပေမဲ့ယေရှုကဘာပြောလဲလူ90ပြန်လာခမှာဝမ်တာအားရနဲ့သူပြောတယ်နင်တို့တိလိုက်တဲ့အရာနင်တို့ရှိနေအရာနင်တို့တိနေတဲ့အရာဟာတဲ့ပရောဖက်တွေလည်းတိတ်တိတ်ချင်းနဲ့ပြန်ဖတ်ကြအောင်ရှင်လူက30ရှင်လူက30မှာဆက်ပတ်ကြည့်ကျွန်တော်ဒီကျမ်းစာတွေတော့ဖတ်အဓိကအချိန်ယူပြီးဖတ်နေတာကဘာကြောင့်လဲဆိုရင်ခင်ဗျားတို့ကျွန်တော်တို့တကယ်ပဲဘုရားယေရှုခရစ်တော်ရဲ့နှလုံးသားနားလေစီကျွန်တော်ဘယ်လောက်ထိကျွန်တော်တို့ကိုချစ်တယ်ကျွန်တော်တို့ဘယ်လောက်ပြင်ဆင်ထားတယ်ကျွန်တော်တို့ဝမ်းမြောက်ရမယ့်အရာအေဝံဂေလိတရားတန်တာဟောတဲ့အခါမှာဘာဖြစ်လို့ဝမ်းမြောက်ရမယ့်ဆိုတဲ့အရာကြောင့်ပြောဆက်ပတ်ကြအောင်အငယ်တို့ကက်ချစ်အမပေတရုမဟုတ်ဘူးဘက်တူလုရှင်လုကာအခန်းကြီး30ရှင်လုကာ30အငယ်22ကနေအငယ်22ဖတ်ပြီး23ကနေဆက်ဖတ်သွားအောင်23မှာဗာပြောလဲဆိုရှင် and he shall turn 23မှာပြောထိုအခါတပည့်တော်တို့ကိုလဲချ၍ယခုမြင်သောအရာတို့ကိုသင်တို့မြင်သောကြောင့်သင်တို့မျက်စိသည်မင်္ဂလာရှိ၏ you see the salvation clearly เนาะ getting change ဆိုတော့ခင်ဗျာမြင်တဲ့အခါမှာသင်တို့မျက်စိကမင်္ဂလာရှိဆက်ဖတ်အောင်ငါဆိုဒီကဒီလိုမြင်ရတော့အရာတို့ကိုပရောဖက်များနဲ့ရှင်ပြည်များတို့ဒီမြင်ချင်းကအလိုရှိတော့လဲမမြင်ရကြဒီလိုကြားရတော့အရာတို့ကိုကြားချင်းကအလိုရှိတော့လဲမကြားရကြဟုတပည့်တော်တို့အားမိန်တော်မူ၏တပည့်တော်တို့မိန်တော်မူ24မှာလို့ပြောနော်ဆိုတော့အာဩစီယာဝမ်ဒါစီယာဖွက်ထားတဲ့အရာကဲတင်ချင်းဖြစ်တယ်အဲ့ဒီအရာကယေရှုကလူခနစေကိုတွားပြောတဲ့အခါတွားပြောခိုင်းတဲ့အခါမှာအေဝံဂေလိတည်င်းကောင်းစကားဟောတဲ့အခါမှာပြန်လာတဲ့အခါမှာကြီးစွာချီးမွမ်းတဲ့အရာအဲ့ဒီလူတွေဟာဒီကနေ့ဘယ်သူမှမသိတဲ့ကျေးဇူးတော်ကယ်တင်ခြင်းကိုဒီနေ့မြင်ရပြီတွေ့ရပြီဆိုတော့ဘုရားခင်ဘာလို့ကယ်တင်ခြင်းအလောက်ထိတင်ဝဲပြီးဖွက်ထားရသလဲဆိုတော့ကျွန်တော်စဉ်းစားမိတယ်စဉ်းစားမိလားခင်ဗျားတို့ Why have to be secret? Why have to hide?From everyone, balu secret thale, top secret object, project, top secret ni thah. Jangan sinsa lu sih. Sara manaka Yesu ko naibi suri makarang mati tak. Kedin sih mau uso mati tak deh cih ma. Cenam ni lagi. Sara ngah tua naibi lu cile dame alai tu kahale, alai tu kahale. Biasa era tu ye kedin sih mau pide kama tu atui tu ya mesura tu.ဒီမှာကျွန်တော်တို့ပေါ်ပြဒါကြောင့်ဒီနေ့ကဲတင်ချင်းရတာကတော်ရုံတန်ရုံမဟုတ်ဘူးဖျားခင်စီမံထားတဲ့စီခန့်ခွဲထားတဲ့တို့လွတ်ဝက်စားထားတဲ့ဒါပေမဲ့အချိန်တန်တဲ့အခါမှာပေါ်ပြတဲ့အခါမှာဒီကနေ့အဲ့ဒီကဲတင်ချင်းကြီးဆိုတာကြီးမားတဲ့အရာဖျားရှင်လက်ထဲမှာဖြစ်တယ်ဒါကျွန်တော်တို့ကိုသိစေတယ်အခုကျွန်တော်တို့ကောင်းကြီးမင်္ဂလာတမားတွေပါဖြစ်တယ်ဆိုတော့ကောင်းကြီးမင်္ဂလာရတဲ့ကျွန်တော်တို့တွေကမင်္ဂလာရှိတော့သူတွေဖြစ်တယ်ဆိုတာကဘာကြောင့်လဲသိလားကျွန်တော်အဲ့ဒီဖျားရှင်ဖွက်ထားတဲ့ကောင်းကြီးမင်္ဂလာမြင်ရပြီတွေ့ရပြီမြင်ုံတွေ့ုံမကဒီနေ့ခံစားရပြီလက်ခံရပြီဒါကြောင့်ခင်ဗျားတို့ကျွန်တော်တက်တာမှာအဲ့ဒီကယ်တင်ခြင်းဆိုတာကိုပြန်လည်ဝေငှတဲ့အခါမှာ You have a big treasure in your hand ကောင်းကြီးမင်္ဂလာမကဘဲနဲ့ treasure ဆိုတာခေါ်တယ်ကောင်းဆုံးဘန္နာဘုရားကြီးတန်ဖိုးထားဆုံးတော့အရာကျွန်တော်တို့လက်ထဲမှာထားထားတယ်ဆိုတော့ခင်ဗျားသူ့ဘာကြီးသူခင်ဗျားသွားမှအေဝံဂေလိတရားဟောပြောတဲ့အခါမှာ you bring the treasure you bring to the people အဲ့ဒီဘုရားခင်ရဲ့အယားမဲ့တန်ဖိုးထားတဲ့ scattering ချင်းကိုယူဆောင်သွားတာ I mean what is so good about that ဘာလို့ကောင်းတယ်လဲလို့မြန်စဉ်းစားကြည့်ဘုရားခင်အယားတန်ဖိုးထားဖွက်ထားတဲ့အရင်တော့ကောင်းကင်တမန်တော်မသိတဲ့အရာကကျွန်တော်လက်ထဲမှာထားပေးတယ်ဆိုတဲ့အခါမှာဒီနေ့ကျွန်တော်တို့အေဝံဂေလိတရားဟောပါဆိုရပြောပါဆိုရအရာကအပြော်ရုံတက်တက်မဟုတ်ဘူးအလုံးမရှိလို့ခိုင်းနေတာလည်းမဟုတ်ဘူး
ဘုရားခင်တိတ်တံပိုးထားတဲ့အရာခင်ဗျားတို့ဝေငါခိုင်းတာအဲ့ဒါကဲတင်ချင်း So 2 by 2တော့ဘာလို့ပြောနေလဲလို့ကျွန်တော်ခဏအရင်ကမှမပြောခဲ့ဘူးလား2 by 2 who ကျွန်တော်နဲ့ဘာလို့လဲကျွန်တော်နဲ့ဘာလို့လဲသရှင်တော်ဝင်တော်ဗျာနှစ်ယောက်ရှိနေတယ် every time you go jesus said, i send you say look there နှစ်ယောက်စီဆေလုတာပြီးတော့ကျွန်တော်ပြောပြလာယေရှုခရစ်တော်ကျွန်တော်ဝင်တော်ဗျာပြီးထားတဲ့အခါမှာတင်ကျွန်တော်နဲ့ဝင်တော်ဗျာနှစ်ယောက်ရှိနေတဲ့အခါမှာ wherever we go we bring this treasure to people ဗျာခင်ရှိမှဘာနာကိုကျွန်တော်ယူဆောင်မှုမလူကြီးရှိမှသွားပြီးဝင်ရတယ်အကောင်းဆုံးအရာဒါမဲ့ရှင်ဘောလူပြောတတိထားရင်နောက်ဆုံးပြောရှင်ဘောလူပြောစကားနဲ့တတိထားGospel လို့ခေါ်တဲ့ဧဝံဂေလိအရာဟာယုံကြည်တော်သူတွေပါဖြစ်လေ The core of it It's a power to those who believe ယုံကြည်လက်ခံတော်သူတွေတကူဖြစ်တယ်တကူဆိုတဲ့အခါမှာဘုရားခင်ရဲ့ကယ်တင်တဲ့ယေရှုတကူကတယောက်တယ် I mean you believe Jesus Christ you have the power to overcome your sin power to break through your old nature old life and now you believe in Jesus Christ ခရစ်တော်ကိုလက်ခံယုံကြည်တဲ့အခါမှာခင်ဗျားအဲ့ power ရရှိတယ်ခင်ဗျားတို့ရဲ့အသက်တာမှာအဲ့ဒီတကူတော်တက်ရောက်တယ်ဒါကြောင့် gospel is a power to those who believe ယုံကြည်တော်သူတွေဖြစ်တယ် but those who are not believe is a foolish thing မယုံတဲ့သူတွေကဒါအယူထတာလို့ခေါ်တယ်ဘုရားခင် treasure ကိုကျွန်တော်တို့ကအယူထတယ်တုတ်တဲ့အရာကမယုံကြည်ခြင်းအပြင်ဖြစ်တယ် you don't believeWhat treasure of God to you as a salvation comes to her. ခင်ဗျားတို့မယုံဘူးဆိုရှင်အဲ့ဒါအယူပဲအဲ့ဒီအယူတို့ချင်းတို့ခေါ်တယ်. If you don't believe this is the foolishness to you. မယုံလို့ရှင်အယူတာတကယ်ပဲပြောတာ။ခင်ဗျားကျွန်တော်ကအေးဦးလေးတရားပြောဖို့တဲ့လူတွေတွေ့ရခါမှာဘာပြောရမလဲလို့ချစ်ခွန်။ Hey, ယေရှုရှင်ခင်ဗျားယုံခင်ဗျားယေရှုယုံနော်။ယေရှုခင်ဗျားအသေးခံထားပြီနော်။ယေရှုခင်ဗျားကိုဟိုကယ်တင်ခြင်းပေးနေထားရတတ်ရမယ်နော်။အဲ့ဒီလူကျွန်တော်ဘာချင်မလဲ။ယူနေလားဟိုကြီးစယေရှုဘုသူလဲယူနေလားမယုံတဲ့သူတက်ကဟာကြီးစရာကြီးကြီးစရာဖြစ်ဒါပေမဲ့ယုံတော့သူတက်ကခင်ဗျားအပေါ်ချိုးသားတဲ့တင်းစကားခံယူတဲ့အခါမှာယေရှုကိုယုံလိုက်တဲ့အခါမှာအဲ့ဒီတကိုးတော့ရောက်တဲ့ဆိုတဲ့အခါမှာလူမြောက်ချင်းနေရတယ်ကယ်တင်ခြင်းဆိုတာရောအသက်ကိုရတယ်ဆိုတော့ကျွန်တော်တွေ့ရတယ် It's a power to those who believe the condition ကဖျားရဲ့ treasure condition ပါလေဒီ treasure chest ကိုဖွင့်ဖို့ condition ပါလေတော့ပါလေ believe ယုံကြည်ခြင်းဖြစ်တယ်ဒါကြောင့် by faith you are saved or by grace you are saved through faith ယေရှုရောအဖင်ယုံကြည်ခြင်းကြောင့်ကယ်တင်ခြင်းရတယ်ဆိုတဲ့စကားကဒီနေ့ကျွန်တော်တို့နှုတ်ပတ်တော်မှာပေါ်ပြနေတယ်ဒါကြောင့် it's not our responsibility whether they believe or not ကျွန်တော်တို့ယုံကြည်သူတွေရဲ့တာဝန်ပါလေဧဝံဂေလိတရားဟောပြောသက်တည်ခံဖို့ပဲရှိတော့လေ That's the most treasure God giving to you It's your treasure now ခမရလက်ထက်မှာရှိရဲ့ဘာနာအကောင်းဆုံးအဖြစ် It's your choice to share to give others ဆိုကျွန်တော်ခဏမတည့်ရဆူတောင်းအောင်ဆူတောင်းတဲ့အရာမှာကျွန်တော်တို့ကိုရောရှိရဲ့ဂျေဇုရောပြည့်စုံတဲ့လုံလောက်တယ်ကျွန်တော်တက်တာဒီနေ့ဆုံးတက်ရအောင်ကျွန်တော်ဝုပြုစီဝေးကိုကိုရောရှိရဲ့ပြည့်စုံတဲ့လုံလောက်တယ်ဆိုတဲ့အရာကျွန်တော်တမန်ခဏဆိုဟာပြန်ဆိုအောင်ဆိုတဲ့အခါမှာကျွန်တော်စိတ်လုံးကိုဘုရားရှင်မှာအနံပြီးတွန်းလောင်းပါလို့ကျွန်တော်တို့ဧဝံဂေလိတရားကိုခံယူထားတဲ့သူတွေတက်မှာအဲ့ဒီတကိုးတော်ပါရှိတယ်အဲ့ဒီတကိုးတော်ဟာလူတွေကိုလွတ်မြောက်စေတဲ့တကိုးတော်ဖြစ်တယ်အဲ့ဒီဘုရားရှင်တန်ဖိုးထားဆုံးတော့ယေရှုခရစ်တော်အလွန်ဝမ်းမြောက်တဲ့အရာကအဲ့ဒီ special သူဖွင့်ထားတဲ့ဘာနာဒီကနေ့ကျွန်တော်လက်ထက်မှာထည့်ပေးထားတယ်ဒီနေ့အဲ့ဒီယေရှုရဲ့ဘာနာကျွန်တော်တို့သင်ဆောင်ယူသွားဖို့အတွက်ခွန်အားယူပါအောင်ပြန်လည်အနံ့ရအောင်ပြန်လည်အနံ့တဲ့ဒီခါမှာကျွန်တော်တို့ဒီတခြင်းလေးဆိုမှစိတ်ဆက်မှဆုတောင်းပါ You pray to God God give me the strength to preach the gospel to be testimony to other for the treasure the salvation เนาะကယ်တင်ခြင်းဆိုတဲ့အရာကိုကျွန်တော်တို့တက်သိရှိဖို့အနံ့ရအောင် Let's see what God said pray so thatLaborer we go. Pray to the Lord of the harvest. Say to God, Shima Sutama.
Jesus,
ရှင်ဘုန်းတော်ထင်ရှားစေအသက်တာဖြစ်စေပါစာတိုင်းစုံတိုင်းနောက်ဆက်တော့ရမကောင်းတော့အမှုရာလုံးဆိုယေရှုနာမနဲ့ဖယ်ရှားလက်ဒီနေ့ဣသမီးဤယုံကြည်ခြင်းကိုခိုင်မြဲစေပါဣသမီးကိုရှင်ကောင်းချီးပေးပါဘုရားရှင်ကလူရှိသူရှိထွက်လာတဲ့အကြောင်းရင်းဟာလေဒီနေ့ယေရှုကိုယုံပြီးဆိုတာကိုတက်တည်ပြုနေတဲ့သမီးဖြစ်တဲ့ ထာဝရဖျားယုံကြည်ခြင်းကိုဒီနေ့အတိမပြုလက်ကိုရောကိုယုံတော်ကျေးဇူးတရားကိုကောင်းချီးပေးတော်မူပါဣသမီးတတအနန္ယေဒီသမီးမိသားစုနဲ့ပတ်သက်တဲ့တရားစီတဲ့တော်လေအနန္ယေကိုရောကိုကြီးတော်ချီးမွမ်းရင်တမယုံကြည်ခြင်းကိုခံယူတဲ့အခါမှာယေရှုခရစ်တော်နာမ၌ကြီးစွာချီးမွမ်းဆုတောင်းဆက်တယ်ပါအာမင်အာမင်ဖျားရှင်ကောင်းချီးပေးပါစေ ရှင်တော်ဝင်တော်ဖျားဤကယ်တင်ရာဆုကျေးဇူးနဲ့ညီတဲ့ချင်းဝမ်းမြောက်ချင်းပျော်ရှိခြင်းလူတို့မမြဲကြံစည်မတတ်နိုင်တဲ့အရာအလုံးစုံဟာဒီနေ့ကိုပြည့်ရရှိတမ်းကြီးငယ်ကြောက်စီပေါ်တော်၎င်းဒီနေ့ယေရှုခရစ်တော်ယုံကြည်လက်ခံသွားတဲ့သမီးနှုတ်ဦးပေါ်မှာတော်၎င်းဒီခုမှအစကာလအစဉ်တည်ရှိဒီနေ့ပါစေတော်အာမင်အာမင်